စရိုင်းလာခုနှစ်ရနေ့ကမင်္ဂလာလုံးမြို့နယ်မှာဖြစ်ပွားခဲ့တဲ့ YBS ရဲနှစင်းတိုက်မှုနဲ့ဆက်လက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကထိထိရောက်ရောက်အရေးယူမှုတွေကိုဆောင်ရွက်ပေးဖို့မော်ဘီနီးပညာတက္ကသိုလ်ကျောင်းသားတမကများကွန်ရက်ကစရိုင်းလာခုနှစ်ရနေ့ကသဘောထားကြေညာချက်ထုတ်ပြန်ခဲ့ပါတယ်။စရိုင်းလာခုနှစ်ရနေ့က YBS 38နဲ့ YBS 55ရွှေလိုင်းတို့မျက်နှာချင်းဆိုင်တိုက်မှုဖြစ်ပွားခဲ့ပြီးအဲ့ဒီရှင်တိုက်မှုမှာမော်ဘီနီးပညာတက္ကသိုလ်ကျောင်းသူတဦးသိဆုံးခဲ့ပြီးအခြားကျောင်းသားတချို့မှာထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတာဝန်ရှိတဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီတို့အနေနဲ့အခုလိုအဖြစ်အပျက်တွေနောက်ထပ်ဆက်လက်မဖြစ်ပွားစေဖို့ဟိတိရောက်ရောက်အရေးယူမှုတွေဆောင်ရွက်ဖို့တောင်းဆိုတယ်လို့သဘောထားထုတ်ပြန်ကြေညာချက်မှာပါရှိပါတယ်။ရွှေတိုင်းမှုဖြစ်တဲ့နေ့မှာပဲမြောက်ကလာပါစေယုံမှာရန်ကုန်တိုင်းဒေသကြီးလမ်းမဆက်သွယ်ရေးဝန်ကြီးဒေါနီလာကျော်နဲ့မော်ဘီနီးပညာတက္ကသိုလ်ကျောင်းသားများတမကမော်ဘီနီးပညာကင်းတောင်အဖွဲ့နဲ့အခြားကျောင်းသားတွေတွေ့ဆုံခဲ့ကလက်ရှိ55ရှင်လိုင်းကိုအများပိုင်းစနစ်တို့ပြောင်းလဲခြင်းဒါမှမဟုတ်အခြားသောအများပိုင်းရှင်လိုင်းတစ်လိုင်းကိုထပ်တိုးပြည့်စွဲခြင်းကိုအမြန်ဆုံးအကောင့်တေပေါ်ဆောင်ရွက်ပေးသွားမယ်လို့ဝင်းကြီးရဲ့ပြောကြားမှုကိုမော်ဘီနီးပညာတက္ကသိုလ်ကျောင်းသားတမကများကွန်ရက်မှအဖွဲ့ဝင်တဦးကအခုလိုပဲပြောပါတယ်လောလောဆယ်အနေနဲ့သဘောအနေနဲ့တရင်ထုတ်ပြန်နိုင်တာပေါ့နော်သဘောအနေနဲ့တရင်ထုတ်ပြန်နိုင်တာဆိုလို့ပါရှိတယ်တော့ကျွန်တော်တို့မလေးရပါထင်ကြဆုံးနဲ့သိခဲ့ပါတယ်ပြီးတော့38ကိစ္စရေလို့မဟုတ်ဘူးဗျာတော်တော့ခေါ်မှာမဟုတ်ဘူးညာကျွန်တော်တို့တော်လိုက်ပြောသွားတာကဒါကသွားတာသူအစီအပြောင်းလို့စီစဉ်ပေးမယ်ဟိုဒါပေမဲ့နောက်တစ်ခါကြောင်းသားရဲ့ဒီလိုမျိုးထောက်လို့ဖြစ်အောင်လို့အတွက်ကိုကျွန်တော်တို့ဒီအုံနာစနစ်ကိုပေါ့နော်အုံနာစနစ်ကိုဖက်သိမ်းပြီးတော့ကျွန်တော်အများပိုင်းစနစ်အများပိုင်းစနစ်အနေနဲ့ပေါ့နော်ကျွန်တော်ကြောင်းဒီစနစ်နာစီစဉ်ပေးမယ်လို့ပြောသွားတာဗျဟို38 38အားလာပြီးတော့ပြောမသွားဘူးပြီးတော့လည်းဒီနေ့ကိစ္စရေပေါ့နော်ဒီနေ့ကိစ္စအဲ့အဲ့မမြပါကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနေ့မှာအစီအစဉ်လုပ်မယ်ဒီနေ့အစီအစဉ်ပြီးရတယ်ဒေါက်တာကျော်ကျွန်တော်ဒီပုံပြဆက်ပေးမယ်လို့ပြောသွားပါဗျာမော်ရီယာပဲဆိုတော့ကျွန်တော်၃ယောက်ပဲရှိပါဗျာတယောက်ကတော့လောကသက်သာသွားပါပြီဟိုဟာတယောက်ကတော့ပြေဆုံးပေါ့နောက်ထပ်ကျောင်းသားတယောက်ကတော့အခုမြောက်ကလာစီရုံမှာစိတ်ကြတာကိုခံနေပါတယ်မော်ဘီနီးပညာတက္ကသိုလ်ကျောင်းသားတမကများကိုရမသဘောထားထုတ်ပြန်ချက်မှာရင်တိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးရေကွန်တိုင်းဒေသကြီးအစိုးရရဲ့အရေးယူဆောင်ရွက်မှုတွေကိုစောင့်ကြည့်တော်မှာဖြစ်ပြီး YBS ရှင်လိုင်းရဲ့အခြေအနေဆိုးတွေကိုမကင်တွယ်နိုင်ခင်တက္ကသိုလ်ကျောင်းသားကျောင်းသူများအဆင်ပြေစွာသွားလာနိုင်စေဖို့အတွက်တက္ကသိုလ်တည်တံ့ရှင်လိုင်းတွေကိုပြည့်စွဲပေးဖို့စီစဉ်ပေးစီလိုတယ်လို့တောင်းဆိုထားပါတယ်။မော်ဘီတက္ကသိုလ်ဘက်ကနေမောင်းနှင်လာတဲ့ YBS 55ရှင်လိုင်းနဲ့ရန်ကုန်ဘက်ကနေမောင်းနှင်လာတဲ့ YBS 38ရှင်လိုင်းတို့ဟာဇွန်လ9ရက်နေ့နေ့လယ်တနာရီမိနစ်40ခန့်ကမင်္ဂလာတုံမြို့နယ်ထောက်ကျန့်ပြင်းမပင်အပိုင်းရွှေညောင်ပင်ဘိုးဘိုးကြီးနတ်ကွန်ဟောင်းရှိအရောက်မှာညနေချင်းဆိုင်တိုက်မိခဲ့တာဖြစ်ပြီးရင်တိုက်မှုကြောင့်စရိုင်းလာ၈ရက်နေ့ရရှိတဲ့စီရင်အယောက်၁၀ဦးတေဆုံးခဲ့က38ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါဗျာ။